ငါဟာငါလေထက်တောင်နှစ်ပေပူရှည်သေးတယ်ဟုအဖိုးအိုဤနှုတ်ကညွတ်လိုက်၏အများကျွမ်းသည်ငါနောက်သို့ပြေ၍ပြေ၍လိုက်သွားသည်မှန်တော်လဲငါကြီးအလန့်တကြားဖြစ်နေပုံမရကြည်အဖိုးအိုသည်ငါများကျွမ်းပြတ်၍မတော်အောင်လက်နှစ်ဖက်ဖြင့်ဖေး၍ကင်ပေးနေရ၏ဤသို့မှဖိ၍ဖေး၍အချိန်တတ်မပေးလျင်ငါသည်ကြိုးဆုံအောင်ဆွဲပြေးပြီးနောက်ကြိုးပြတ်ထွက်အောင်လုပ်ပေးလိမ့်မည်တော်တော်ကြီးတဲ့ငါပဲပဲငါသူ့ကိုချော့ပေးရမယ်သူသာကြိုးဆုံအောင်ဆွဲပြီးသွားရင်သူ့အာကြီးနဲ့ကြိုးပြတ်သွားနိုင်တယ်ဒီအထိငါဘယ်နည်းနဲ့မှအဖြစ်မခံနိုင်ဘူးငါသာသူ့နေရာမှာဆိုရင်တော့လားကြိုးပြတ်တဲ့အထိအားကုန်ယုံသွားမှာပဲဒါပေမဲ့ငါဟာသူတို့ကိုဖမ်းနေတဲ့လူတွေလောက်အသိဉာဏ်မရှိတာဖျားတကြမတယ်လို့ထင်ရသေးတယ်သူတို့ဟာတို့ထက်တော့အပြစ်လဲကင်းခွန်အားလဲကြီးကြပေတယ်ဟုသူတွေးနေသည်အဖိုးအိုဒီကြီးမားသောငါးကြီးများကိုတွေ့ခဲ့ဦးလှပြီ၎င်းလင်းပေါင်းချင်းတစ်ထောင်ကျော်စီးသောငါးကြီးများကိုတွေ့ခဲ့ရဘူးပြီထိုငါးမျိုးနှစ်ကောင်ကိုလည်းသူ့တသက်တာတွင်ဖမ်းမိခဲ့ဘူးပြီသို့သောသူတဦးဒီဖမ်းယူသည်မဟုတ်ချေယခုတော့ကမ်းမမြင်လမ်းမမြင်ပင်လယ်ထဲ၌သူမြင်ဘူးသမျှကြားဘူးသမျှငါးထဲ၌အကြီးဆုံးဖြစ်သောငါးကြီးတစ်ကောင်နှင့်အူးချင်းရင်ဆိုင်နေရကြပြီသူဤဘယ်လက်မှလဲတိမ့်ငှက်ခြေထောက်ကဲ့သို့ကောက်ကျစ်ကောက်ကွေးလျက်နေဆဲပင်ဖြစ်လေသည်ဒီလက်ဟာပျောက်သွားမှာပါညာလက်ကိုကူပြီးလှုပ်ပေးဖို့တေချာပေါက်ကိုပျောက်သွားရမယ်ဒီလက်နှစ်ဖက်ရဲ့ဒီငါးကြီးရဲ့ဟာသုံးဦးသောအဆွေအမျိုးတွေပဲဒါကြောင့်ကြွတ်တက်တာဟာပြေကိုပြေးရမယ်ကြွတ်တက်နေရင်ဘာအသုံးကြတော့မှလဲဟုတွေးတောနေသည်ငါသည်တပံနှေးကွေးသွားလေသည်သူ့နှုံးအတိုင်းပင်ပုံမှန်ပြန်၍ဥခတ်လျက်ရှိ၏ဒီကောင်ကြီးဟာဘာကြောင့်များခုံတက်ပြီးပြလိုက်ပါလဲသူကိုယ်သူဘလောက်ကြီးတယ်ဆိုတာငါကိုပြကျင်တဲ့သဘောပဲပဲလားအေးငါသိပြီငါကလည်းဘယ်လိုလူစားဆိုတာပြလိုက်စမ်းကျင်ပါပြီတဲ့ဒီလိုပြလိုက်ရင်ကြွက်တက်နေတဲ့လက်ကိုသူသိသွားအောင်မယ်ဒီတော့ငါမှာတကယ်အားရှိတာတဲ့ပိုတယ်လို့သူထင်နေပါစေပိုအောင်လဲငါလုပ်ရမယ်ငါသာငါဖြစ်လိုက်ခြင်းနဲ့ငါညံငါစိတ်အားမျိုးကလွဲရင်သူ့မှာအကုန်ရှိတာပဲသူဒီလေဦးတုံးကိုတက်တက်သားသားမိကပင်ပန်းကြီးစွာဖြင့်နေသားတကျရှိအောင်ပြင်ထန်ရဲ့ပြေပြေမှန်မှန်ဆွဲ၍သွားနေသောငါးကြီးဤနောက်သို့ရေပြာထက်တွင်လှေနှင့်အတူပါနေရပြန်ပြီအရှိလေတိုက်လာသောကြောင့်ပင်လယ်တွင်လှိုင်းအနှဲငယ်ထကြွစပြုပ်၏မွန်းတက်ချိန်ရောက်သောအခါသူဤဘလက်သည်ကြွက်တက်ပြေ၍သွားလေသည်မင်းအတွက်တော့မကောင်းတဲ့ရင်ပဲငါးကြီးရေဟုသူကပြောရင်းဖြင့်ပခုံးပေါ်တွင်တိုင်းထားသောမများကျိုးတန်းကိုဂုံဤိတ်ပေါ်တွင်နေရာတလဲရွှေ့ပေးလိုက်သည်သူသည်နေသားတကျရှိတော်လဲဝေဒနာကိုကခံစားနေရလေသည်ထို့သောခံစားနေရခြင်းကိုစိတ်ကမသိကြိုးကြွန်ပြုထားသည်ကျုပ်ဟာဖျားနဲ့တရားနဲ့နီးစပ်တဲ့လူတော့မဟုတ်ပါဘူးဒါပေမဲ့ဒီငါးကြီးကိုသာမိမယ်ဆိုရင်ဖျားကိုယ်တော်မြတ်နဲ့မေတော်မာရီကိုဆယ်ကာလောက်ရှခိုးမယ်ငါးကိုသာဖမ်းမိမယ်ဆိုရင်
मेरो कोबासी गो प्याबू दखाओ लो तो आ मेलो आमा बंदी कमारे शे अबो दी प्याश कोम्या गो चड्डू ये युद्ध के दो जोने दी तू मापे मेलो ना जाओ प्याश कोम्या गो टच्चा टच्चे टुए मां आऊँ मजोन नाइन ओ भी तो जाओ ऐसा ऐसा मंजे यं कट्टू तो पी ये जोले दी तू सही ठहर में मेरो मारी प्याश खोगा पो ये यो सोया लोए दी हु ठेमी दी थावरा प्याने अंडूची रो मुदो चेजू शे मेरो मारी साउमा रो मुबा ठुम्या दो शे मा ई वान जा रही मा यीशु क्रे दो पोटों याद पिए अम्योद मी म्यार में अट्ठो म्या छिपावे ई ओ प्याद कहीं मेरो पिए दो चेजू शे मेरो मारी ดูสิไอ้ตาผิดตอจนอမျိုးด้วยลังเงินอาภิญละกองกวยลนตออคานไหนละกองสุมมงงาวมะเปรอมูบาอาเมนอีโดยุโสไลปีนอกสินเจตอเจตุศีเมรอมารีทุสันตออีงาจีโกอเตตัดไหนออสุตองเปวารอหุอสิทธิ์แท้ล้วยสุตองไลปีพระยาชโกปีนออโพโอดีอตอสิทธิ์ชั้นตอดอ นาจินคันษาณียะจินงายอบาดีไม่ရှိเวปูล้วยเป็นโซลาดีทินอีตูดีเลอู้ร้องโกมีล้วยตูอิเบลละช้องกะเลมะโกเสยยกแก่ตุกวยจีสั่นจีปุลุเปเลียရှိดีเนมาอตอเปี้ยนลาปีเลดีตะเพียเพียปูล้วยถะลาอีเลเป้กะงะมะโจโกงะซาถัดแท้อุบะเวเยออกกะงาจีหา เราเดี๋ยวถ้าบีเนอเมสุยงามาซาบุโลเลอเมปลิ้นเอกยีเลพิงกะขึ้นนี่บีดีตะไว้มาတော့ละใบงูเวงาพั้นลุยะเสียชื่อเลยละละซะซะซ้ายะเมสุยเนาะดีงาเลไม่ซู้บ่าวดีญะกะเปียนตะกองลောက်ปลีบอจะลายินเลอะก้องตา ဒါပေမဲ့ငပြန်းနွေလာအောင်မီးအောင်ပြပေးဖို့ငါ့မှာလဲမပါဘူးငပြန်းဆိုရင်အစိမ်းစားလို့လဲကောင်းတယ်ခုတ်ထစ်နေစရာလဲမလိုတော့ဘူးငါ့မှာရှိသမျှအားတွေစုထားမှာငါကြီးကလဲကြီးပါပြီတဲ့နဲ့ခုတွေးနေမိသည်ဒီငါကြီးဘယ်လောက်ကြီးနိုင်မလဲကွာငါကတော့ဒင်းကိုတက်ကိုတက်ရမှာပဲခုတုနှုတ်ကရွတ်လိုက်ပြီ ခုလိုလောက်ရမှာတရားတော့မတရားဘူးဒါပေမဲ့လူတယောက်ဟာဘယ်လောက်အစွမ်းရှိပြီးဘယ်လောက်ဇွမ်းပဲကြီးတယ်ဆိုတာဒီငါသိအောင်ပြရမယ်ဟုတ်စဉ်းစားမိပြန်သည်ငါဟာလူစမ်းကြီးပဲလို့သူငယ်လေးကိုပြောဦးတယ်အခုအချိန်ဟာဒီစကားကိုတတ်တည်ထူရမယ့်အချိန်ပဲ သူဒီအီကဲ့သို့တက်တည်ထူမီဟုကျုံးဝါခဲ့ပေါင်းများပြီဖြစ်တော်လဲအရာမထင်ခဲ့ကြီးယခုလဲကျုံးဝါရပြန်လေပြီတကြိမ်ရောက်ရင်တခါအသည့်ဖြစ်သည့်အတွက်ဘိုလုံးကဘာပဲပြောခဲ့မှုသည်ဖြစ်စေသူမစင်းစားပေလငင်းကိစ္စသာသူ့အတွက်အရေးကြီးသည်ဒီငါးကြီးအိပ်ပျော်သွားရင်ကောင်းမယ်ဒါမှငါလဲအိပ်ရပြီး ချင်းသေးတွေအကြောင်းကိုအိမ်မက်မက်နိုင်မှာငါလဲတစိတ်ရှိရင်ချင်းသေးတွေအကြောင်းကိုပဲစိတ်ရောက်ပြီးနေရတာဘာကြောင့်မလဲကဲပါလေဒါတွေတွေးမနေပါနဲ့လေနံကိုမှီပြီးနားလိုက်အောင်ငါကြီးကလှောက်ရှားနေတာနော်ငါကတတ်နိုင်သလောက်မလှောက်ရှားပဲအားမွေးပြီးနေရမှာဟုတ်သူ့ကိုယ်သူပြောနေသည်ဤသို့ တွေးတော့လိုက်မြည်တန်းလိုက်လုံနေစင်မှာပင်မွန်လွယ်ပိုင်းသို့ချင်းခဲ့ပြီလေကလေးသည်တရွေ့ရွေ့မှန်မှန်ပါလျက်ရှိ၏အရှိဘက်မှလေပြေတိုက်ခတ်လာသောကြောင့်လေကလေးမှာငါးဆွဲသလောက်ခကြီးမပေါက်ဖဲလေဇံတွင်ခတ်နှင်းနေသာပါလျက်ရှိ၏လိုင်းဤမြားကိုကြော်ဖြတ်ရင်း တက်တက်တာတာရှိခိုက်ဖြစ်ရာအဖိုးအိုကြီးကြောတွင်တိုင်းထားရသောကျိုးဤဓမ္မနေသာတိုင်းသာရှိလေသည်
ညနေ ပိုင်းသို့ ရောက်သောအခါ ရေထဲမှ အများကျိုးသည် ခက်တန်းတန်း ဖြစ်လာပြန်သည် သို့သော ငါသည် ရေပေါ် တက်လာခြင်းမဟုတ် ပဲ ယခင်ထက် အနည်းငယ် တိမ်သော ရေလွာသို့ တက်၍ ကူးခတ်နေခြင်း မျှသာ ဖြစ်သည် မေသည် အဖိုးအို ၏ ကြောဘက်နှင့် လဝဲဘက် လမောင်းနှင့် ပခုံးတို့ အပေါ်သို့ ကျရောက်နေ၏ ဤသည်ကို ထောက်၍ ငါသည် အရှိမျောက်စီသို့ ဆွဲသွားနေကြောင်း သူသည်ငါးကြီးကိုတကြိမ်မြင်ဘူးပြီဖြစ်ရာဝမ်ပိုက်အောက်မှဆူတော်ကြီးများကိုဖြန့်၍အမီးကော့ကြီးကိုထောင်ကရေထဲတွင်ကူးခတ်သွားနေသည့်ပုံကိုစိတ်ဖြင့်မှန်းကြည့်၍ရလေသည်ထိုမြတ်နှက်သောရေထဲတွင်ငါးကြီးသည်ဘယ်မျှဝေးဝေးမြင်နိုင်လိမ့်မည်ကိုအဖိုးအိုသိကျင်နေမိသည်ငါးကြီးမျက်လုံးမှကြီးလာသည် တုတ်တဲ့မျက်လုံးသေးသောမြင်းတရဝါမှာမှောင်တဲ၌မြင်နိုင်စွမ်းရှိ၏မိမိကိုယ်တိုင်လဲတကြိမ်သောအခါကမှောင်တဲတွင်မြင်နိုင်စွမ်းရှိခဲ့ဘူး၏ပိတ်ပိတ်ပိမ့်မှောင်သောအမှောင်တဲတွင်ကမဟုတ်ပေသို့သောကြောင်းတကောင်လောက်နီးပါအမြင်တန်ခဲ့လေ၏အဖိုးအို၏ဘယ်လက်မှနေအောင်ကြောင့်၎င်းလက်ချောင်းများကိုလှုပ်ရှားပေးနေသဖြင့်၎င်း ကျွတ်တဲ့ချင်းလုံးဝပျောက်သွားပြီဖြစ်၏ထို့ကြောင့်ဘယ်လက်ကိုပို၍အားပြုလာနိုင်၏အခုံးကိုတစ်ချက်တစ်ချက်တွန့်ရက်တိုင်းထားသောကြိုး၏ဒဏ်ကိုအတန်ငယ်ပြေရာပြေချောင်းရှာရလေသည်ငါးကြီးရဲ့အခုထိတော့မင်းမမောသေးဘူးဆိုရင်မင်းဟာတော်တော်အံ့ဩဖို့ကောင်းတဲ့အကောင်ကြီးပါလားကွာဟုရေရွတ်လိုက်သည် အဖိုးအိုသည်အတော်ပင်ပန်းလျက်ရှိပြီမိုးလည်းမကြာမီချုပ်ပေတော့မည်ထို့ကြောင့်တောင်မြောက်လေးပါးစိတ်ဝင်စားမိအောင်ကြိုးစား၍အကြောင်းရှာရ၏သူသည်ဘေ့စ်ဘောရိုက်ပွဲအကြောင်းကိုတွေး၏နယူးယောက်မှယန်ကီအသင်းနှင့်ဒက်ထရိုက်မှကြားသင်းတို့ရှင်းပြိုင်ကစားကြအကြောင်းကိုလည်းသူသိထားသည်ဒီနေ့ဆိုရင်ဘောဘွဲသတင်းကိုငါမကြားရတာဒုတိယမြောက်နေ့ပဲ ဒါပေမဲ့ဒီမက်ဂီယိုကြီးတို့နိုင်မယ်ဆိုတာငါကျင်းတည်တွတ်နိုင်ပါတယ်ခြေဖနောက်မှာကြက်စူးယိုတက်နေတာတောင်မှဒီကောင်ကြီးအမာရွင်မရှိကောင်းကောင်းကစားသွားနိုင်နေတာဖနောက်မှာကြက်စူးယိုတက်နေတယ်ဆိုတာဘယ်လိုပါလဲဖနောက်ကိုကြက်ခွတ်ခံရတယ်လို့ပဲနားကျင်နေမလားငါသာဆိုရင်ဒါမျိုးကိုမဆိုထားနဲ့ တိုက်ချက်တွေလို့မျက်လုံးတစ်ဖက်ဓမ္မမဟုတ်နှစ်ဖက်စလုံးကန်းနေတာတောင်မှဆက်ပြီးခွတ်ကြတယ်လို့ခံနိုင်ရည်ရှိမယ်မထင်ဘူး။ဩလူဆိုတာကြက်ငှက်ကြီးတွေတိရစ္ဆာန်ကြီးတွေနဲ့စာလိုက်ရင်တော့ဘာမှကိုမစွမ်းပါဗလားနော်။ဒါပေမဲ့ငါကတော့အခုရေနဲ့ထဲမှာရှိတဲ့ငါးတော်ဝါကြီးပဲဖြစ်လိုက်ခြင်းသေးတယ်ဟုအစဉ်တစိုက်တွေးနေမိသည်။ ငမန်းကြီးတွေမလာပါစေနဲ့ဗျာငမန်းတွေသာရောက်လာရင်တော့ငါးကြီးရောငါရောဖျားတိုက်ရတော့မှာပဲခုရေရွတ်လိုက်ငါတို့အတင်ကြီးတဲ့ဒီမက်ဂီယိုဆိုရင်အခုလိုငါးကြီးတကောင်နဲ့သူနိုင်ကိုနိုင်အပြိုင်ဆွဲပြီးငါလိုနေနိုင်မှမလားမသိဘူးသူကတော့အသက်လဲငယ်အားကွန်မလလဲကောင်းတုံးဆိုတော့ငါတက်တောင်ပူခြင်းပူမှာပဲလေ သူ့ဖေလဲတံခါးတယောက်ပဲလို့ဆိုတာပဲဤသို့တွေးတော်ရင်နေဝင်သွားလေသည်ထိုချိန်တွင်သူ့ကိုယ်သူအားတက်စရာအဖြစ်ပြက်တစ်ခုကိုပြန်၍တတိယမိသည်ကာဆာဘလန်ကာစိတ်ကမ်းမြို့ထမင်းဆိုင်တစ်ခုတွင်ရောက်ခဲ့စဉ်ကစီရင်ဖွဲကိုမြို့မှနီဂရိုကြီးတယောက်နှင့်လက်လဲတိုင်ခဲ့ဘူးသည်နီဂရိုကြီးသည် ထိုစိတ်ကန်း၌အတန်ဆုံးသူဖြစ်သည်သူတို့နှစ်ဦးသာသည်စပွဲပေါ်တွင်မြေပြူဖြင့်စီးသား၍စီးပေါ်တွင်တရောင်များထောက်ပြီးလက်မောင်းနှစ်ဖက်ကိုထောင်၍ဦးရှက်လျက်လက်သေးချင်းဆုံညက်ကလက်လဲပြန်ရရာတနည်းနှင့်တညတိတိကြာခဲ့သည်
เดียวกันเดียวอีหลักก็จะเว็บบอดูหลังจากตัวอ่างอาคงพิชาดีทุกวันเรื่องหลังยึดทัศน์จัดดูอัตมาอีลูกมีอะไรยินนั่นสิมีอ่างเอาด้วยคันเรือดูวันจีทวัดจีพิวในจัดดูดีนิกรจีอีหลักดีเนี่ยมีนาโกเสียใจจีบีสวยขะนี่กันดีพระมาชินายมีอะไรเนี่ยพี่เนี่ยบีนอกจากนายใบมีอะไร แต่ลูกจีมีเอชเชียนยาเซียนตัวเลี้ยงลีน่าอีจ้าพี่เล็บพี่อดีตตัวเราดีตัวกูดูมีนาโกตัวด้วยใจยิ่งจีเย่อาบยายเนจ้าอย่าตัวอีเล็ดเดียมีอันเนี่ยนี่ก็รู้จีอีเล็ดเดียมีอันจามาตัวมีอันยูซีทัวร์ล่าจัดดูแล้วเนี่ยถ้าดูมีอันมาอาการเวนุเวนไลอาเปียนทัวร์ไลชีจ้าเจ็บพี่ อาการเบื่อเรื่องชาติดอกกระทั่งมีนิมยาบ่ไหนทันดูกะทันนี่จัดดีอาการนายมีอาหมาอพยายามล้วนๆตกท้าบีที่นั่นสิมีอย่างนี้ทั่วตัวยังมีอาทิตย์นายมอดเรื่องเล็กชาลีนี่ดีนี่รู้ยังจีมามีอย่างงูเล็ดได้ไหลได้นายมอดเรื่องยิ่งทุ่ยนี่ดีนี่เรา ตูดามีโกดามีดเก๋เก๋พี่นี่ก็จัดนิโรจีอ่ะแรงยัดได้ดูกะได้ยุ่ยสิ่งแรกมีนี่เบิดดูกะไปจัดดิแรงยัดตะเข้าตาวบีได้นิโรจีดีโตยุ่ยอาดงเล่พี่เล่ดัดอีแต่เจนเนี่ยพ่อโออาตัวละมามีละมาวลันว่าอ่อนลงไหนเงี้ยดิตูดีโทรข้ากามูกะ อภูโอมหดีแชมเปี้ยนซันดิอาโกพิเลดีตูดีตงละมามีลันวาดีโกเลบโฮโดยาอองพิแอมบีมัดเต็นนั่งเงี้ยอีโทรใจนายเป็นเลยตูดีอาซาดมาเลพี่อาเอ็มบลาเลกองลาโดนิกโรจีอาไหนเยสีบีหูเตจาวตัวไล หลังเย็นเต็นท่าดูมีอะไรแต่ยี่เว็บพี่เต็มมาโรหูเปล่าละใจไอ้ลูกจีมีอะไรกางขานี่ทั่วใจหนุ่ยนี่รอยละมังงูอาตุนยี่ยี่พี่เลยอ่ะสบายบ่ดูดูดูที่จ้าเลยแล้วเลวดีตั้งนิ่งเลยนี่มันน่ะก็สาเกตีมาตั้งนิ่งหลานนี่มันน่ะจ้ามาอภิเษกเลย ตอนนี้ถ้าดูมีอะไรแต่ยี่เว็บพี่เต็มไปขยันมาพับบ้านเจ้ามือเด็กคนนี้ด้วยลูกเสียงเนี่ยแต่จะเอ็มยากุติมาบอกตัวเต็มยันชินีดอจังพี่ดีตัวเราถ้าลูกเสียงยามชิลเลนเว็บบี้อ่อนเสียงเป็นเบี้ยจีโลจามีพี่ดีตัวต่อเลยลูกเสียงยังไม่ได้มีเป็นตัวก็เว็บบี้อ่อนอันไหนเนี่ยเล่เล่ไปไหนไง โทรใจมาสายเวลูมีอะไรตู้กูแชมเปี้ยนเว็บได้ยี่ขอจัดดีเมื่อวานนั้นเสียงมันเจ็บเว้ยแต่ชีลูกเปลี่ยนยาหลังจากมาอีกครั้งงั้นแล้วมันมีอะไรบีตู้ก็เลยรู้มาเปล่าเรื่องงานไหนพี่นี่ด้วยนิกรจีอ่ะด้วยเรื่องเป็นอะไรอยู่กันเลยเขาหน้าด้วยอภูอดีตบัวน้าเปล่าหน่วยไหลบีนักท่าเล่มเล่รอจี ตู้เสียก็ทัดดันเลยไปดูกูเว็บพี่เสียอันไหนเลบีดาพี่เลยมีหูตัวละอีงาพันอยู่แต่ไม่อยากตู้พูเล่เล่จริงดีอยากเล่กูดูข้าไปไหนยังตีอยู่พี่แค่จริงเลยพี่ดีตู้ดีเป็นไงกลิ่นยาโก้เป็นเล็บพี่จริงอยู่ตู้ก็ดีตู้ดอตู้เป็นเล่มาเป็นข้ามาอามกูอยากดีตู้ขันสีดำยาก็ลังก์สามพี่ดีดามยาดอจัง เซ็งมิชาโรบีเมื่อวันนี้ที่ดีดามีอะไรจังเซ็งมิชาโรบีนี่เราเนี่ยที่ดีดามีอะไรจังตุลเลมาจุดเด็ดสยามชีบีที่นี่บาปีอุ้มยี่หูตุเซ็งโซนี่มีดีทั่วใจนั้นไม่ยามีการยืดตัวดอเรียนมีอันดีดีตุกองบอมมาเปียโนดี
nga o mya lan yue tha pyan di go tu twe ya yi. Nga bian lue de lao mya ne yin labai no shi ma be hu nauk ka ye yu mi di. Tho nao nga ji go ngin lo ya lo ya nya nga mya jo go a kan lye san ji di. Tho do jo ma aten zong phi ne pi pyat do mi jo ge do. Ji mwa gale mya sin yue twa la de phin le sho la ya di. เลยเลยดีเสียดูแต่พี่พี่ปาเลี่ยสิเนี่ยจริงดูดีเลยยังงูมีสิจะส่งไล่ยุ่ยจีนมีดีเลยยังเนี่ยงานในจีนอัตโต้สามมาเบ้เป็นเลยกูมีงานในจีนมีอะไรเป็นลูกเนี่ยมาบ่เลยก้าวเงี้ยมีงานมาเปลี่ยนเนาะงานด้วยกูก้าวเงี้ยในมาบ่งานล่าสุดยังอันนั้นเนี่ยเราอันมีงานในจีน เลยมีเนี่ยเชื่อเพียงยังงาด้วยกูจีจีเนี่ยเลยพันเนี่ยเรื่องเนี่ยไล่ตรงอ่ะยัดใจที่น้ากันเนี่ยบีจีระเราง่าด้วยตัวมีมีอะไรไปอันนี้เนี่ยก็จีเนี่ยแล้วไปนี่ฮะปูบีเสียงอย่างสิเลยพี่เรางาดเอาลงกูมีอะไรเปล่าแต่ก่อนที่จะไปได้ก็เสียงเนี่ยขยันอย่างเสร็จด้วยกูเรามีอะไรไป ว่าพี่ลูกยินเนี่ยสิจ้าเนี่ยมาสิเด็กงานรวยฮะขยันอย่างเสียเปล่าดีสิจ้าไปเลยแล้วไปนี่ฮะเสียงอย่างเป้าหมาบ่ตุลูกูก็ช่วยอย่างพี่นี่ละกูแต่เป็นแม่ดีกว่านี่เด็กสาวลูกสาวกูฮัดเด็กข้าใจมาเลี้ยงงานรวยมาลูกเว้ยกูลงเบบมาไม่ยังสิอย่างเส้นรวยกูตุยอะไรถ้าฮะป้าจ้าพี่ไปเลย ตัวตาดีพี่นี่ลูกเวล่ะมีมีงูขัดตัวนี่ลูกเวล่ะผู้อภูอดีเส้นใจคุยตัวจีนี่มองยังไม่พูดมีมาเป็นอภูอดีเล็กเลยดีสักสูดได้ปูนี่ตุกุยเบิดอพยัตันยุลากยาดีได้ปูนี่ดีแรงเลยจวารุ่นอวายองท่าเลยแต่ลูกเต้ยมีอปาลีชีดีโทรใจนั่งมีอาจูอดีจัดคู่ด้วย ละไปในกองลายวิฮัลเลดีทุลละไปในเลเรดูลูลงขายวิท่ากองเล็กๆวินลูเซนียองนุ่นช่วยยองเล็ดตัวดีกูตูมีนลายยาบีพี่ละไปในงมยาจิตันลำพิยีบอดูเจ้าอาลันอาท่ายวิท่ายวิคงนี้ดีอภูอดีงาจิฮัททาดองงมยาจูกูยาบกคงนินเชยวิยาเล็บพิสุท่าปีดอเลเบไวนุกง ตัวอีทุนเอาไม่นิดเดียวละไปงูเป็นเล็บพิ้งสวดเองนี่แต่ละดมยาจูจามยาโก้เป็นเชี่ยพิ้งแรงยุ่ยนิ่มไปท่าดีละไปนี่เล็บเป็นน่าดูยาวลับีพยองวันลูบยันยักษ์ขันนิจหน่ายตัวก็เล็บวัดสวดเองละดีละไปนี่งมยาจีไม่นิดเดียวบ้าจักกูฮาจีเซจีพิลลูเล่ เชี่ยเลียดอกกูก็เลยต้องงาเลงอาพิ้งเลวันหนึ่งจะพิ้งพิ้งยักษ์ขาเลี้ยชีดีอภูโอก็เลยยักษ์เต็มอพิ้งทุเลาะดอกขาดเรื่มมาต้องเงินลูกาเย็นจ้าตัวเลยอภูโอดีลับไปบ้านมางมีอาเจ้ากูพิ้งเลยบินเอาสาเร็งอาพิ้งอาสาอัติตายุงมีอาเจ้ากูยืดเดือดพิ้งชาเลยดี ทุนเอาเลือดสีดูตีเย่เย่เปลี่ยนลากันดูอีเบลล์กูเสียไหลบินเอาบ้องบินเนี่ยตัวไหลทุนเอาปะเขาเนี่ยทันเย่สวดท่าดอมาจีจิโอโกยาปะเขามาเบปะเขาโนเปียงเลียยาเล็กกูเย็นนี่อยู่เสียบันเล็กกูเย่เสียยังเป็นเลือดดูเนื้อลงยี่เวนวาดดีกูละก็มีอาจูจีเย็นเลือดดู ดังเสียงในบ่งกุลก็จีนไม่ดีเอ็งดีกว่านี้บ้ามาประตูจะได้บุหุนกับเยี่ยวไหลดีตัวเราเล็กกว่าเยเรนนี่อยู่สันต์จียารุ่นเลยอีเอชิงมาตีดีด่าด่าเนื้อตัวบีกูตรีพิมีดีขัดแต่เนื้อช่างกูเสียบีเลี้ยเป็มมากันละใช่ทำไหมดราม่าย่าใจเอง อาจีสวยเด็กค่ะปูบีเลดัวอ๋อตูเล่ย่าไว้งูกองกองนั่นไหนนาเบ้
ငါကလဲနှွဲရအောင်မပေါ်ဟုနှုတ်ကပြောနေသည်လပိုင်ကိုတော့ခဏလေးကြာမှဖြည့်ရင်တွေးထွက်နဲလိမ့်မယ်ခတ်တဲ့တွေလဲပဲ့မှာရှက်ပြီးချိန်ထားဖို့ကိုပြီးမှလုပ်တော့မယ်ခုနေတော့နေဝင်ဖြိုးပြမှာငါကြီးအေးအေးဆေးဆေးနေပါသေးလေနေဝင်ကြီးဆိုတာငါ့တွေအနေရခက်တဲ့အချိန်မျိုးပဲဟုသူတွေးလိုက်သည်အဖိုးတို့သူ့လက်ကိုလေထဲတွင်မြှောက်၍အချောက်ခံထားလိုက်သည်သူကိုယ်ကိုတက်တာနိုင်သမျှတက်တာအောင်လှေဦးသို့တိုးမီလျက်မများကျိုးဆွဲထားသောဒဏ်ကိုလူထက်လေကပိုပြီးခံရအောင်နေရာပြင်ပြီးနေလိုက်သည်ငါဟာခုမှပညာယူနေရတယ်လို့ရှိတော့မှာပဲလားဒီဖြစ်မျိုးကိုခုမှကြုံဘူးတယ်ဒီကောင်ကြီးဟာငမားချိတ်ကိုဟတ်မိကလေးကဘာမှအစားရသေးဘူးအကောင်ကြီးသလောက်အစာလဲများများစားကျင်နေမှာပဲငါကတော့ဘိုနီတာငါးတကောင်လုံးကိုစားပြီးပြီမနေ့ပိုင်းဆိုရင်လပိုင်းကိုစားရအောင်မယ်။ငါဖြက်ရင်းနဲ့နည်းနည်းပါးပါးမီးစမ်းကျင်စမ်းအောင်မယ်လေ။ဝနီတာငါထက်တော့အသားမာလိုက်မယ်။ဒီလိုပဲပေါ့ဘယ်ကိစ္စမဆိုကို့အကြိုက်ကြီးပဲတော့ဘယ်မှလွယ်လွယ်ဖြစ်ပါမလဲ။ခုအဖိုးကိုတွေးလျက်ရှိသည်။မောင်မင်းကြီးသားဘယ်နဲ့နေသေးလဲကွ။ငါကတော့ဘယ်လက်ကလဲကောင်းလာပြီ။လေသာထိုင်တာလဲရှိတယ်တနေ့နဲ့တ냐အဖို့ငါမှစားစီရလဲဖူလုံးနေပြီကဲလေကိုဆွဲမှသာဆက်ဆွဲစမ်းกว่าဟုနှုတ်ကပြောသည်အမှန်စစ်သူ့မှာလဲလေသာထိုင်တာရှိလာသည်မဟုတ်ပေကြောပိုး၍တိုင်းထားရသောကြောပြင်မှာနာယုံမကထုံ၍ပင်နေလေသည်ထုံရင်းသည်ကောင်းလာသည်မဟုတ်ကြောင်းသူသိ၏ဒါပေမဲ့ဓာတ်တဲ့ဆိုးရွားတွေကိုငါကြုံဘူးပြီပဲညာလက်ကနည်းနည်းပွန်းသွားတာနဲ့ဘယ်လက်ကလဲကြွက်တက်တောင်ပြေးသွားမင်းဟာငါခြေထောက်တွေဘာမှမဖြစ်ဘူးစားဖို့ရိတ်ခါဆိုရင်လဲငါကသူ့ထက်အตาရနေပြီခုတွေးမိ၏စတင်မာလာရာဒီမာနေရာတူသည်ဖြစ်ရာနေလုံးပြောက်သည်နှင့်အမောင်လူကရုတ်ချီးဝင်လာရတော့သည်သူဒီပုတ်တိုက်ပါများ၍ချောနေသောလေဦးတုံးကိုကြောမိရင်တတ်နိုင်သမျှတတ်တာအောင်ကြံဖန်နေလေသည်ကျယ်များလက်လာနေပြီနက္ခတ္တရာများ၏အမိနာမကိုသူမသိသို့သောပထမဆုံးထွက်သောကျယ်ကိုသူမြင်ရသည်မကြာခင်ကျယ်စုံတော့မည်မိုးကောင်းငင်မြင့်မှသူ့အဖော်များထွက်လာတော့မည်ဟုတွေးမိသည်ငါကြီးဟာလဲကျယ်တွေလိုပဲငါမိတ်ဆွေပါပဲဒီငါကြီးမျိုးတော့ကြားလဲမကြားဘူးဘူးမြင်လဲမမြင်ဘူးဘူးဒါပေမဲ့သူ့ကိုငါတတ်ရတော့မှာပဲလူတွေဟာကျယ်တွေကိုဖမ်းဖို့တတ်ဖို့အကြောင်းမရှိတာတော်သေးတာပေါ့လကိုလဲတတ်ဖို့လူတွေကကြိုးစားကြရမယ်ဆိုရင်လကြီးဟာထွက်ပြေးနေရတော့မှာပဲပြီးတော့နေကိုလည်းရအောင်ဖမ်းမှဖြစ်ရမယ်ဘဝမျိုးဆိုရင်လူတွေမှာကိုကြိုးနေရကြည်ရဲ့ခုတော့ငါတို့ကံကောင်းတာပေါ့ဟုကြံဖန်တွေးနေသည်ထို့နောက်တဖန်သူသည်ဘာမှမစားရသေးသောငါးကြီးအတွက်စိတ်မကောင်းဖြစ်မိပြန်သည်စိတ်မကောင်းဖြစ်တော့လဲငါးကြီးကိုအသေးတတ်မည်ဟုပိုင်းဖြတ်ထားသည့်စိတ်မှာယော့၍မသွားကြည်ငါးကြီးသားကိုဖြတ်ပြီးစားရရင်လူဘယ်နှယောက်စာဝမလဲပြီးတော့ဒီငါးကြီးကိုလူတွေစားလိုက်ပါမလားဆိုတာစဉ်းစားဖို့ရှိတယ်ဟင်ဟင်လူတွေကဘယ်စားထိုက်မလဲသူစရိုက်နဲ့သူ့တက်တီကိုကစားဖို့မထိုက်ပါဘူးဟုတွေးမိပြန်သေးသည်ဒီเจ้าတွေကိုစဉ်းစားဖို့ငါ့အတွက်ညာမမီပါဘူးလေဒါပေမဲ့လူတွေဟာမိုးဘော်ကနေလတွေကျဲတွေကိုဖန်းစီတက်ဖြတ်စရာမလိုဘူးဆိုတဲ့အဖြစ်ကပဲတော်လာပြီပင်လယ်ထဲမှာထွက်ပြီးတော့ဘဝတူတွေကိုဖန်းစီတက်ဖြတ်စားနေရတဲ့အလုံနဲ့ပဲလုံလောက်ပါပြီ
เอออกุเลโกอสวยเลออ่อนหล่อแต่ฉะยะแม้กฤษะกูสิ้นซายะออมเลยดีโลหลุดแต่ด้วยก้าวหน้าแลสิเดซูราแลสิเดเปลฮาโปเลตั้วแต่ด้วยงาจีก็อาศีตะหลอกส่องซวยยินจุเป็ดเมเมียจูฤสงแม้อะเพียงงาจีกูแลงาเล็ดหลุดไล่ยะเลยเมเตกะอกุโลป้อนี่ดอแล တို့နှစ်ဦးစလုံးကြာရှည်ဒုက္ခခံနေရတာပဲငါကြီးကအားရှိသလောက်ယုံအောင်လုံးမပေးပဲထားတာကပဲငါအဖို့လဲဘေးရန်ကင်းတာပေါ့ဘာပဲဖြစ်ဖြစ်လေလပိုင်းကိုဦးသည်နှုတ်ပြီးမပုတ်ခင်မနာခင်အားရှိအောင်နည်းနည်းစားထားရမယ်ငါအခုတနာရီလောက်နားလိုက်အောင်မယ်လေငါကြီးကိုမလုံမရှက်ငြင်းငြင်းတက်တက်နေတယ်လို့သတိထားပြီးနားမှာ ပြီးတော့မှလေပဲ့ကိုသွားပြီးငါးကိုကန်ရင်တော်တဲ့လဲချရင်လုံးစရာရှိတာတွေကိုချင့်ညင်ပြီးလုပ်ရမယ်ဒီကြားထဲမှာတော့ဒီကောင်ကြီးဘာများထလုံမလဲဘယ်လိုနေမလဲဆိုတာအကဲခတ်နိုင်တာပေါ့တော်တဲ့ကိုချထားဖို့ကိစ္စဟာညံကူတဲ့ကောင်းွက်တစ်ခုပဲဒါပေမဲ့အခုအချိန်ဟာကို့ဘေးကိုလဲကြည့်ဖို့လိုတယ် သူဟာအင်အားကျော်သေးတာမဟုတ်ဘူးမမ ्या ကြီးကိုခဲပြီးပစောင်းကိုမြဲမြဲစစ်ထားတာလဲငါတွေ့လိုက်ရတာပဲမမ ्या ကြီးတန်ကတော့သူ့အတွက်မှုလောက်မှာမဟုတ်ဘူးသူ့ဘိုက်သေးကစာနေတာရဲ့သူ့ကိုဘယ်သူကမလောက်ထမ်းမှမသိတာတွေ့ရဲ့ကပဲလုံလောက်နေပါပြီကဲနားသာနားလိုက်ပါအဖိုးအရေ နောက်ထပ်မင်းဘာမှလုံးစရာမလိုခင်သူ့ဘာသာသူအလုတ်ရှုပ်နေပါစေပေါ့ခုသူ့ကိုယ်သူစိတ်သေးကပြောနေပြီ